အားလုံးပဲမြင်လာညချန်လေးပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဆိုတော့ဒီနေ့ညပိုင်းမှာပထမဦးဆုံးအနေနဲ့ကြည့်ရမယ့်ဗီဒီယိုကတီတကူဆရာတော်ကစစ်ကောင်စီရဲ့အမားတွေကိုမေ့ပြချဖို့အမိန့်ကြားထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့တီတကူဆရာတော်ဆိုတာကစစ်ကောင်စီရဲ့လက်ပါစီဆရာတော်ပဲဖြစ်ပါတယ်ဗောနော်ဆိုတော့တစ်ချက်နားထောင်ကြည့်အောင်ဗောနော်ရှေဘာဗလန်ပရနေဘာဆန်တော့ရှင်ပြလို့ဒီရာဇဂျုံလူဆုံးကရဝိညာဉ်တည်းဘာပရိခခါမှာမပြည့်ဘူးအဲ့ဒီဘွေရှေဘာဗလန်ရေဘုလောဘုမရဝိညာဉ်ရှေဘာဗလန်ပရနေဘာပြုရှင်သာရိပုတ္တရကရှင်သာရိပုတ္တရကယိုယိုယောဂာနဲ့ပြည်နေပါကြည့်။အဲ့ဒါကြောင့်ဒီဝိဒယရဲ့သာသနာမှာရှင်မဂလန်ယောဂလန်ကြောင့်ပြုပြီးတော့ပရိပေခာဘာမှမပြည့်ခဲ့။တန်ခါတော်တွေလည်းယောယုတ်ကိုအောင်ဘာမှမလုပ်ခဲ့။ဒီချမ်းတော့ရှင်မဂလန်ရဲ့ယောဂလန်တည်လို့တဲ့ကိစ္စကြီးပြီးတော့အဲ့တော့ဒီကနေ့လက်ပြည့်ရဲ့ဇေနေရညီညွတ်ဖို့ပါတဲ့အရေးကြီးနေတဲ့အတွက်နိုင်ငံတော်နဲ့တပည့်တော်လူသံဃာနိုင်ငံတော်အစိုးရနဲ့သံဃာလက်မတွဲနိုင်တဲ့တပည့်တော်လက်ပြည့်ဟာတော့ပါပြစ်စီအများရှိအဲ့ဒါကြောင့်တိုင်းသူပြည်သားတို့အများကိုလက်ငယ်ကြMBS we got the demo union united so that in your mobile me abere ade te dikala buja ma pia ne khollo da buja doga me pyao do buja pyan pyin lo me ya do le di ama so de ya ma le di ama virodo da ga lo le အပိပိယမယောတပ်ပြီးတော့လည်းပါပိဒိက္ခာနဲ့ခွလွခြင်းမေပြခြင်းဖြင့်ဒိဋ္ဌိရှောင်းရှောက်လို့ပူကြပါဗျာအစလို့ဒီနေရာမှာကျွန်တော်အများကြီးတော့မပြောချင်းဘူးเนาะဒါပေမဲ့တခွမပြောချင်းပါတယ်အဲ့ဒါပြန်လည်တော်မူသွားတဲ့ဆရာတော်ရဲ့နေရာမှာဒီတီတကူဆရာတော်ဖြစ်သွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးဝမ်းသာကြမှာပဲဆိုပြီးမှကျွန်တော်ပြောချင်းတယ်ဗောနော်အဟုတ်ပြတာဆိုလို့ရှိရင်နောက်တစ်ခုလူမှုကွန်ရက်စာမျက်နှာများမှာဖြစ်စဉ်မှာပါဝင်ခဲ့တဲ့ကန်တောင်းစင်ပြည်ရတီစာတင်လိုက်ဆရာတော်ဗတ်ထန်နာဂုဏိကာဘေးဝင်သားရဲ့ပြည်သူနဲ့ပတ်သက်ပြီးရှင်းလင်းမိန့်ကြားမှုဗီဒီယိုမှတစ်ခုပြန်လည်ရှိကြောင်းတွေ့ရှိရပါတယ်ဟုတ်ကြောက်နေရနော်ဖြစ်စဉ်နဲ့ပတ်သက်ပြီးကနဦးတရင်ထုတ်ပြန်ခဲ့ရမှာလုံခြုံရေးတပ်ဖွဲ့အစင်းစင်မှာတရင်ဖို့တင်ပြလာတဲ့အချက်အလက်များကိုအခြေခံပြီးတရင်ထုတ်ပြန်ခဲ့ခြင်းဖြစ်ကောင်းဆရာတော်ကြီးရဲ့မိန့်ကြားမှုဟာတရင်ထုတ်ပြန်ခဲ့မှုနဲ့ကွဲလွဲမှုများဖြစ်ပေါ်လျက်ရှိတာကိုတွေ့ရှိရပါတယ်။သို့ဖြစ်ပါ၍၎င်းဖြစ်စဉ်နဲ့ပတ်သက်ပြီးမြေပြင်ဖြစ်စဉ်အမှန်ပေါ်ပေါက်စေရေးလိုအပ်တဲ့အစီအစစ်ဖော်ထုတ်မှုများဆောင်ရွက်လျက်ရှိကြောင်းနှင့်ဖြစ်စဉ်မှန်အားသိရှိရပါကလိုအပ်သည့်အရေးယူမှုများဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းသိရှိရပါတယ်ရှင်။ဘယ်သူလောက်ထားလဲမသိဘူးနော်။ဟုတ်ကောလည်းမကျုံစီစီနေနော်ဟုတ်တော့ဟုတ်တော့မသိသေးတာမင်းတို့တွေမသိသေးတာမင်းတို့မှာအသိဉာဏ်ပညာတွေချိုးတက်နေတာမွေးရပါကြက်မပြေတော့လေပြောရတာခက်တယ်ဒါဘောပြောရတာခက်တယ်မင်းတို့ကောင်းတာခေါင်းထဲမှာချီးရည်ကြီးပဲရှိမနေနဲ့မင်းတို့ဦးနှောင်းထဲမှာချီးရည်ကြီးပဲရှိတယ်မင်းတို့စောက်ပေါ်စောက်ပေးနှလုံးပေးနှုံးချီးပရိန်းနေမြောက်ပေးနေတာနော်ဘာစောက်စင်းမှမရှိဘူးမင်းတို့တာမန်လူတွေပဲရှိတာအားရည်ချင်တယ်ကွာဟာငါလည်းရည်ချင်တယ်ကွာပြီးလို့ရှိရင်နောက်တစ်ခုပေါ့နော်ဆိုတော့2021အာနာသိမ်းပြီးနောက်ပိုင်းအနေနဲ့စပြီးတယ်ခုနကပြောတယ်မန်စီးတီးဖုန်းကြီးတို့ဆယ်လီဖုန်းကြီးတို့ခရိုနီဖုန်းကြီးတို့မကြည့်ဒီကတော့မန်စီးတီးမဟုတ်ဘူးဆိုအဲ့ဖုန်းကြီးတွေပေါ်လာတယ်အဲ့ဆရာတော်တွေကလည်းလူလူနဲ့စိတ်နဲ့ဆရာတော်တွေမဟုတ်ဘူးဆိုတာကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ဘုရားသားတော်တွေဖြစ်တဲ့ဒီဆရာတော်တွေဒီတန်ဃာတော်တွေနဲ့စစ်ပုဂ္ဂိုလ်တွေနဲ့ကြားဆက်ဆံရေးကိုကြည့်ပြီးတော့ပြည်သူလူထုအများစုကသူတို့ဘုံမှာဝေဝံမှုတွေရှိနေတာကိုကျွန်တော်တွေ့ရတာဖြစ်တာပါเนาะဆိုတော့အဲ့ဒီဆရာတော်တွေကမြန်မာစစ်ကောင်စီဘုချုပ်ကြီးတွေရဲ့ပူဇော်ခံတွေဖြစ်တယ်သူတို့တွေပုံနိကလာလေးလေးမြန်မာဗုဒ္ဓဘာသာဝင်တွေနဲ့ဒီမိုကရေစီလှုပ်ရှားတက်ချသူတွေကြားထဲမှာတ
တက်ကြွတူတွေကြားထဲမှာတော့ပို့ပြီးတော့ဝေဖန်ခြင်းခံနေရတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုအာနာသိမ့်ပြီးနောက်ပိုင်းမှာဝေဖန်ခြင်းအခန်းဆုံးဆရာတော်ကြီးတွေကြည့်မယ်ဆိုရင်ကျွန်တော်တို့အားလုံးသိထားတဲ့အတိတကူဆရာတော်ပြီးတော့သူ့တော်ဘက်ကထိဆုံးပါပဲဆရာတော်ဘက်ကနာညာနေတရာဖြစ်နေသူသိကြတာဖြစ်တယ်ပြီးတော့ဆရာတော်စေကိန်းနာပေါ့ဓမ္မလူတော်ဆရာတော်လို့ဆိုပြီးသိကြတယ်နောက်တစ်ခုနောက်တစ်ယောက်ကတော့ရှမ်းပြည်တောင်ပိုင်းကဝစီပိတ်ဆရာတော်အဲ့ဗဒနာကောဝိဒါဆိုပြီးကျွန်တော်တို့သိကြတာဖြစ်ပါတယ်။အဲ့ဆရာတော်နဲ့အတူယောမအကြောင်းကဗဒနာလောကတိလောကဝင်တာဆိုတာကျွန်တော်တို့တွေ့ရတယ်။ဒါထိပ်ပိုင်းရဲ့ဆရာတော်ကြီးတွေပေါ့နော်။ဆိုတော့ဒါအပြင်တခြားဆရာတော်လည်းရှိတယ်။သူတို့ကစစ်ကောင်စီနဲ့နီးစပ်တဲ့ဆရာတော်တွေအဲတပည့်တော်ကတွေဖြစ်တယ်။အဲတရင်နဲ့မှလည်းမကြာခဏဆိုသလိုအတူတူသူတို့ကိုတွေ့နေရတယ်။နေရင်းညာချင်းဆိုသလိုဗိုလ်ချုပ်ကြီးတွေရဲ့စွန့်ကပ်ဆရာတော်တွေဖြစ်လာတာကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်။ဒီ issue ကျွန်တော်အဲဆောင်မမရေးရအဓိကတော့ဒီ legitimacy မရှိတဲ့ပြည်သူထောက်ခံမှုမရှိတဲ့ public ကပေးထားတဲ့ mandate မရှိတဲ့စစ်အာဏာသိမ်းထားတဲ့ဗိုလ်ချုပ်တွေဟာသူတို့ legitimacy ကိုရဖို့အတွက်ကိုတန်ဃာတော်တွေရဲ့ဆရာတော်တွေရဲ့စီရ support ကိုထောက်ခံမှုသူတို့ကအကြီးကျယ်လုပ်တယ်အဲ့ဒါမှတစင်သူတို့ legitimacy ရှိတယ်ဆိုတဲ့ပုံစံကိုသူတို့ပုံရိပ်ဖို့ပုံသွင်းရတာဖြစ်တယ်လို့ကျွန်တော်အဓိကအဲထဲမှာရေးတာဖြစ်ပါတယ်ဆိုတော့ဒီ image ကိုသူတို့ကတိဆောက်ယူရတယ်မြန်မာပြည်မှာဆိုရင်လဲစင်းစရာအတိအကျမရှိတော့လဲပဲမြန်မာပြည်မှာတန်ဃာတို့ကအနည်းဆုံး3သိန်းကနေ4သိန်းရှိတယ်လို့ကျွန်တော်တို့သိကြတာဖြစ်တယ်အဲ့ဒီအားကိုအဲ့ဒုကိုစစ်ဗိုလ်ချုပ်တွေကယူဖို့ဒီတရားမဝင်အာဏာယူထားတဲ့စစ်ဗိုလ်ချုပ်တွေကယူဖို့စ조사တယ်လို့ကျွန်တော်ကအဲ့ဆောင်းမမှာတုံ့သက်ထားတာအချက်တစ်ချက်နေတုံ့သက်ထားတာဖြစ်ပါတယ်အဲ့ဒီအခါမှာဘာကိုတုံးလဲဘယ်လိုပြူဟာကိုတုံးလဲဘယ်လိုနီးနာတွေကိုတုံးလဲဆိုတဲ့အခါမှာစစ်ကောင်စီအနေနဲ့ဒီဆရာတော်ကြီးတွေကိုလက်လာပါတယ်နဲ့ပူဇော်တယ်ချင်းကတ်တယ်ဟလာပြီးတော့ဘွေရီကုံတို့တွေနဲ့ချင်းမြင့်ချင်းကိုကျွန်တော်တို့ခံရတယ်လုံငယ်တုံးနဲ့ကိုပြန်ကြည့်ပါဟဲ့လားဆရာတော်ကြီးတွေဗိုလ်ရီကုံတို့တွေနဲ့ချင်းမြင့်ခံတာခံရတာကိုတွေ့ရတယ်ဒါအပြင်အထူးခွင့်ရေးတွေနောက်စစ်တပ်ရဲ့ကာကွယ်မှုတွေသူတို့ရကြတာဖြစ်တယ်နောက်ဆုံးချက်ကတော့နိုင်ငံခြားခီးသွားပြီးတော့တာဝန်ပြုလုပ်ငန်းဆိုတာလုပ်ခွင့်ရတယ်မကြသေးခင်ရပဲဟဲ့လားရုရှားကမော်စကိုမြို့တော်ကြီးမှာသွေးစည်းကုန်စည်တွေကိုစစ်တပ်ကနေစစ်တပ်ကောင်းဆောင်တွေတဲတဲ့ကမှာအတီးတူဆရာတော်တို့ဆရာတော်စေကိနာတို့လိုက်ပါသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ကဲတော့သူတို့တွေအကုန်လုံးကတော့ဒီစစ်တပ်ကစစ်တပ်နဲ့အနီးအလွန်ကိုနှီးဆက်သွားတဲ့နှီးကပ်သွားတဲ့ဆရာတော်တွေလို့ပြောလို့ရတယ်ဒါပေမဲ့တန်ကြည့်မယ်ဆိုရင်တော့2021အာဏာမသိမ်းခင်တည်းကအာဏာသိမ်းဖို့နောက်ကနေပြောခဲ့တဲ့ဆရာတော်ကြီးတွေဖြစ်တယ်အဲ့ဒီမှာအမျိုးသားရေးရောဘာသာရေးရောအစိုးရဖြစ်တဲ့ဆရာတော်တချို့တန်ဃာတော်တချို့ကိုယ်တိုင်ကအာဏာသိမ်းဖို့ကိုအာဏာသိမ်းဖို့နောက်ကနေလှုံ့ဆော်ခဲ့ကြတာကိုကျွန်တော်တွေ့ရတယ်ဖြစ်ပါတိကအာဏာသိမ်းမှုဒီမဘာသာကိုအာဏာစစ်တပ်အာဏာကျင်းအောင်လုပ်တာတော့တိဆောက်ခဲ့တာပဲလေ2010မှာမဘာသာဆိုရယ်နာမည်ကိုကျွန်တော်စပြီးတော့ကျွန်တော်ရင်းနှီးခဲ့တယ်2013-14မှာတော့အခြေအနေတွေပုံပြီးဆိုးလာတယ်မဘာသာရဲ့ခံကဏ္ဍရှေ့ရောက်လာတယ်ပို့တွေ့ရတယ်အမှအကြမ်းဖက်မှုတွေပါလာတယ်ဘာသာရေးအစိုးရမှုတွေရှိလာတယ်ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာဒီဒီမိုကရေစီအားစုတွေဒေါ်မစန်းစုကြီးရဲ့အတိုက်ခံအုပ်စုတွေပို့ပြီးအားကောင်းလာတယ်ဒီအားကောင်းလာတဲ့အုပ်စုကိုဒီအားကောင်းလာတဲ့နိုင်ငံရဲ့အုပ်စုကိုပြည်သူတွေကိုအထောက်ခံတဲ့ပြည်သူတွေကိုပြန်ပြီးဆွဲဖို့ကတော့မဘာသာလို့ဖွဲ့ဖို့သူတို့ဖန်တီးရတာပေါ့ဖန်တီးရတာပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်ဒီမဘာသာကိုအကာအကွယ်ပေးခဲ့တာရောနောက်ကနေ finance လို့ပေးခဲ့တာရောပြန်ကြည့်မယ်ဆိုရင်တော့ဟဲ့လားပြည်ခိုင်ဖြိုးပါတီပါဆိုတာတွေ့ရတယ်မြန်မာစစ်တပ်ပါတယ်ဆိုတာတွေ့ရတယ်မြန်မာစစ်တပ်နဲ့နှီးကတဲ့ crony တချို့ပါတယ်ဆိုတာကျွန်တော်တွေ့ရတာအထူးအထူးသဖြင့်တော့ပြည်ခိုင်ဖြိုးနဲ့မြန်မာစစ်တပ်ကဒီမဘာသာကို backing လုပ်ပေးခဲ့တယ်ကြီးထွားအောင်မွေးပေးခဲ့တယ်ပြီးတော့မြန်မာပြည်မှာဘာသာရေးတည်ယုံနေဖြစ်အောင်ရခိုင်ပြည်မှာအထီးယုံနေဖြစ်အောင်တို့တေးချာချာကိုတို့လှုံ့ဆော်နိုင်ခဲ့တာပြန်ပြီးကြည့်လိုက်ရင်မြင်ရပါတယ်တမိုင်းအရှိန်ကြီးမဟုတ်သေးပါဘူးလွန်ခဲ့တဲ့9နှစ်10နှစ်တည်းမှာဖြစ်ခဲ့တဲ့ဟာတွေပြန်ကြည့်မယ်ဆိုကျွန်တော်ဒီလက်မေးကြီးဆိုကျွန်တော်ပြောတဲ့လက်မေးကြီးတွေဆိုတော့ကျွန်တော်ဒီနေ့အထင်းသားမြင်နိုင်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုကတော့ဒီအဲ့ဒါပေါ်ခဲ့တဲ့ဆိုတာလေဒီဖာရဘိုင်ငါရဘိုင်အစိုးရလို့ပြောတဲ့ဒီဥသိမ်းစီအစိုးရလက်ထက်ပေါ့နော်အဲ့တော့ကိုယ်တိုင်ကဒီဟာကိုဖန်တီးဖို့အတွက်ကိုအကြံဉာဏ်ရခဲ့ပုံရတယ်လို့ကျွန်တော်တို့လေ့လာသုံးသပ်လို့ရပါတယ်။ဒါကလည်းအချက်လက်တွေအများကြီးရှိတာကျွန်တော်တို့တွေ့ရပါတယ်။ဒါပေမဲ့1988လူတို့အရေးထုတ်ပုံကြီးပြီးရဲ့နောက်ပိုင်းမှာဆိုရင်တန်ဃာတော်တွေကကန်ဆောင်ခဲ့တယ်၊တပိတ်မှောက်ခဲ့တယ်၊အဲဒီအဲဒီကနာဝရနာဖာစစ်ဆိုတော့ဒါပေါ့။အဲ့တော့အဲ့ဒါဆိုအဲ့ဒါကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာဒီတန်ဃာတော်တွေရဲ့ရက်တီတဲ့နိုင်ငံရေးရသူတို့ယူတဲ့ရက်တီချက်သူတို့ political stand ရှိတယ်ဆိုတော့ကျွန်တော်တခါထပ်တွေ့ရပြန်ရောအဲ့အဲ့တန်ဃာတော်တွေကိုပဲစစ်တပ်ကတခါထပ်ပြီးတော့ဖိနှိပ်ခဲ့တယ်နှိကုတ်ခဲ့တယ်ဆရာတော်ကြီးတွေကိုထောင်ချခဲ့တယ်ထောင်ထဲမှာပဲပြန်လည်တော့မူခဲ့တယ်ဆရာတော်ကြီးတွေရှိတာကျွန်တော်တို့တွေ့ရတယ်ပြီးတော့2009မှာကျွန်တော်ထပ်ပြီးတော့တန်ဃာတော်တွေလောက်ပြန်တက်လာတာကျွန်တော်တွေ့ရတယ်ကာဦးသန်းရွှေစစ်ဆိုးကအရင်ကထိတ်လန့်ခဲ့တာတွေ့ရတယ်အတိအချကချိန်လုံးတွင်မှာသူတို့နှိကုတ်ခဲ့တယ်ကြီးကျယ်ဖမ်းဆီးခဲ့တယ်ဆိုတော့2009ပိုင်းမှာကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ဒီ
ဆရာတော်ကြီးတွေရဲ့အကြောင်းတွေကိုတကယ်ချင့်ကတ်တာခုနကျွန်တော်တို့နိုင်ငံတော်တန်ခါမဟာနာကဆရာတော်ကြီးရဲ့အစတိုင်းပြည်မှာလူယူသည်ရှင်ယူသည်ဆရာတော်ကြီးတွေကိုစပြီးချင့်ကတ်တာခုနဘောင်းမီဝေဘုချုပ်တွေပဲသူတို့တွေကအလုံးရင်းနဲ့ခြေတက်တာကိုကျွန်တော်တွေ့ရတယ်။အဲ2000အရေးခင်ဖြစ်တော့လဲတန်ခါ Saffron Revolution ပေါ့နော်ဖေဝါရီတော်လန်ရေးပေါ့ဖြစ်တော့လဲကျွန်တော်တို့ကွန်လန်ငယ်ဖြစ်တဲ့ကျွန်တော်တို့ရဲ့အဒီတာအဘကာတွန်းဆရာပေါ့ကွန်လေးဆွဲကကာတွန်းတစ်ခုကျွန်တော်အမှတ်တရပြချင်ဆိုတော့ဒီမှာကြည့်လို့ရတယ်ကြည့်ထားတာတော့လူချင်းချင်းနှိပ်စက်ချင်းကင်းရှင်းကြပါစေတဲ့တို့မြတ်တာဆွမ်းကဘာလွန်အေဂျင့်ကြပါစေတဲ့အဲ့ခေတုန်းကဆွဲခဲ့တဲ့ပုံလေးတပုံပေါ့အဲ့တုန်းကဒါတော့စစ်တပ်ကနေပြီးတော့ခုနကဒီဘက်ကတန်ကားထူကိုအဲ့လိုကြမ်းဖက်ခဲ့တာဆိုတော့ခုနကျွန်တော်တို့ပြောနေတဲ့ကျွန်တော်တို့ခုနဆွေးနွေးခဲ့တဲ့မာစီရီဖုန်းကြီးဆိုတဲ့ image နဲ့မတူဘူးပေါ့အဲ့တုန်းကဒီတန်ကားတော်ရဲ့ image ကိုနိုင်ငံတကာရောအနောက်နိုင်ငံတွေရောဒီအင်းကြီးနိုင်ငံတွေရောအရန်လေးစားကြီးညိုခဲ့တာကိုတွေ့ခဲ့ရတယ်ဆိုတော့ဒီနောက်ပိုင်းမှာတော့ဒီ image ကပြောင်းသွားတယ်လို့ကျွန်တော်ပြောလို့ရတာပေါ့ကျွန်တော်မြင်တာကမြန်မာနိုင်ငံမှာထေရဝါဒဗုဒ္ဓဘာသာဆက်ပြီးရှင်းသမှာပဲမွန်မြတ်တဲ့ဗုဒ္ဓတရားတော်ရဲ့အောက်မှာတော့ကိုယ်ခွေတဲ့သူတွေရောဘုန်းကြီးတွေရောတန်ခါတွေရောရောထွင်းမှုတွေရှိတယ်အဲ့ဒါကိုတော့ကျွန်တော်တို့နားလည်ဖို့လိုတယ်ဒါကြောင့်လဲကျွန်တော်တို့ဒီဟာကိုကျွန်တော်တို့အခုဒါကိုပြောတယ်ဗုဒ္ဓဘာသာတရားတော်ကိုကျွန်တော်တို့ကပြောတာမဟုတ်ဘူးလေဒါပေမဲ့ဒီဗုဒ္ဓရဲ့တရားဗုဒ္ဓရဲ့သားတော်တွေဆိုတဲ့ဆရာတော်ကြီးတွေအဲ့ဒါတန်ခါတော်တွေကနေပြီးတော့ဒီလိုကာလမှာအချက်တစ်ချက်ကိုတော့တရားထဲမှာထည့်ပြောလို့ရတယ်။အဲ့ဒါပါလဲဆိုတော့ဓမ္မနဲ့အာဓမ္မကိုသိဖို့ပဲ။ကျွန်တော်ဗုဒ္ဓဘာသာဆိုရင်ကျွန်တော်ဓမ္မနဲ့အာဓမ္မကိုတော့ကျွန်တော်သိဖို့လို့။ဒီလိုဒါကြောင့်လဲဒီဆရာတော်ကြီးတွေကလည်းဓမ္မနဲ့အာဓမ္မကိုပြောဖို့လိုတယ်လို့ကျွန်တော်တို့ထင်တယ်။အဲ့တော့ကျွန်တော်ဗုဒ္ဓဘာသာပြောပါလို့ပြောရင်ဟာလားသစ္စာ၄ပါးကိုပြောမလား၊မဂ်ကင်၈ပါးကိုပြောမလား။အာနောက်ပြီးတော့တိတ်ခါသီလာတမာတိပေါ့။အဲ့ထဲမှာတော့မှဘာနဲ့ပြန်ချုပ်လဲဆိုတော့တတိဆိုရင်ပြန်ချုပ်တယ်။အဲ့တော့မာစီဒီစီအနေနဲ့တတိထားမှာလား။ဟာလားဟိုဆရာတော်တွေကိုစကားပြောနေရင်သတိနဲ့ပြောမှာလားစွန်းစားရင်လည်းသတိနဲ့စားမှာလားတန်းပြီမှာဘာတွေဖြစ်နေဆိုတော့သတိရှိကြလားဆိုတော့အဲသတိကကျွန်တော်ထင်တယ်ဗုဒ္ဓဘာသာအနှစ်ချုပ်တစ်ခုတည်းမှာပါတယ်လို့ကျွန်တော်ထင်တယ်ဒါကြောင့်လည်းဗုဒ္ဓဘာသာကသတိအလုံးဆောင်ပါဆိုတော့ပြောကြတာဒါပေမဲ့ကျွန်တော်ကဘုရားတဲ့ကြည့်တဲ့ဘုရားလူကြည့်တော့မဟုတ်ဘူးเนาะကျွန်တော်ဘုရားတဲ့ကြည့်တဲ့ဘုရားလူကြည့်မှာပဲအဲ့တော့ဆိုတော့ဗုဒ္ဓဘာသာမှာလားအနှစ်ချုပ်ကပါလဲလို့မြင်ကျွန်တော်လည်းအဲ့ဒါကိုလိုက်ပြီးတော့လှန်လို့ကြည့်မယ်ဆိုရင်ကုသိုလ်ဆိုတဲ့ကောင်းမှုလောပါမယ်အကုသိုလ်ရှောင်ရမယ်ဆိုတဲ့ဟာပေါ့ဆိုတော့ကျွန်တော်ထင်တော့ဒီနေ့ဒီခေတ်မှာတော့မာစီဒီဘန်စီစီဘန်လေးပဲစီစီဆရာတော်ကြီးတွေကစစ်ဘုတ်ချုပ်တွေနဲ့တွေ့တဲ့ကမှာအဖိဟောမယ်တရားတော့မမြဲတဲ့တရားပဲခမောင်းတော့မြဲမဲ့သူတွေမဟုတ်ဘူးဆိုတဲ့တရားဟောမှာဒါပေမဲ့ဗုဒ္ဓဘာသာလူတို့နဲ့ပိဋကတ်နဲ့သူ့ကိုယ်ကိုစိတ်ကတဲ့သူတွေနဲ့တွေ့တဲ့ကမှာတော့ဖိဟောရမှာတော့ကျွန်တော်ထင်တာအတ္တဘာနဲ့ဓမ္မခွဲသိဖို့ဖိဟောရမှာလို့နော်လို့ပဲဆိုတော့ကျွန်တော်တို့ကဝေဖန်နေဆိုတာကဟလာဗုဒ္ဓဘာသာကိုယုံကြည်လို့ဝေဖန်တာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိတိလောက်ကတော့ဘုရားရှင်ကိုယ်တိုင်ကသူခေါ်တာပြောတာတွေကိုဟလာစင်ကြင်ရမယ်ဝေဖန်ရမယ်ဆိုတော့ခေါ်ခဲ့တယ်။ဒါဗုဒ္ဓဘာသာအနှစ်တရားတစ်ခုတည်းမှာပါတယ်။ဆိုတော့ကျွန်တော်တို့ပြောတယ်ဝေဖန်နေဆိုတာကလည်းဆရာတော်ကြီးတွေတန်ခါတော့လူတွေပေါ့နော်။အခုကျွန်တော်တို့ကပြောဆိုဝေဖန်နေဆိုတာလည်းခုနကဘုရားရှင်ကိုယ်တိုင်ခေါ်ခဲ့တဲ့ဟာအစုံမင်းတစ်ခုပေါ်မှာကျွန်တော်တို့ကမူတည်ပြီးတော့ဝေဖန်ထောက်ပြပြောဆိုတာပေါ့နော်။ကျွန်တော်တို့ယုံကြည်တာကတော့မြန်မာနိုင်ငံကနောက်လာမယ့်ရာစုနှစ်တွေမှာလည်းတရားဝါဒဗုဒ္ဓဘာသာနိုင်ငံဖြစ်နေဆက်ပြီးရှိနေမှာဖြစ်တယ်။ဒါပေမဲ့ဒီနေ့ဒီချိန်မှာအစစ်ကောင်စီကနေပြီးတော့ဟလာတက်တရားနေပြီးတော့ဘုံကျဲတယ်မရင်းကျင့်တယ်အယက်သားတိုတာဂက်ထားတယ်ပြစ်မှတ်ထားတယ်လူသက်တယ်ဓမြတိုက်တယ်ဆိုတဲ့ကိစ္စတိုင်းပြည်ကလူလူစင်းရင်းပို့ပြီးနှက်လာတဲ့အချိန်မှာဒီမာစီဒီစီးတဲ့ဘုံကြီးတွေကနေပြီးတော့ဒါတွေကိုတရားသဘောနဲ့ဟလာကြည့်မှလားဗိုလ်ချုပ်တွေကတ်တဲ့ဆုံးစားပြီးတော့ကျင့်တတ်နေကြမှာလားအဲ့ဒါကိုကျွန်တော်ဆောင်းပါးထဲမှာကျွန်တော်မေးခွန်းထုတ်တာဟုတ်ကဲ့ခုလိုဆွေးနွေးပြတာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရဲနေဆွေးနွေးတော့ရတယ်ဆိုလို့ချင်းအရန်ကိုနားထောင်လို့ကောင်းတယ်ပေါ့နော်ဆိုတော့အခုဆိုလို့ချင်းတော့ကျွန်တော်မြန်မာပြည်မှာအရေးချုံကတုံးနဲ့တော်တော်များလာတယ်ပေါ့နော်အာဒီမဘာတာတွေပြီးလို့ရှင်ဥပမာအဖြစ်ပြောရမယ်ဆိုလို့ချင်းတော့အာပေါ့ကူတော်တို့ဝတဝါတို့ပေါ့နော်ပြောရမယ်ဆိုလို့ချင်းသူတို့ကြတော့စစ်ကောင်စီရဲ့လက်ပါစီတွေပဲဖြစ်ပါတယ်ပေါ့နော်ဟုတ်တော့ဆိုလို့ချင်းဒီနေ့ဗီဒီယိုဒီလောက်ပါပဲနောက်ဗီဒီယိုမှာအားလုံးပြန်ရင်မှတွေ့ဆုံကြပါမယ်